အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိတ်နေဆိုရယ်ခုနှစ်သားသမီးရတဲ့တစ်ပတ်စာစောင့်ရှောက်ရတဲ့တော့ပြီးဟောတဲ့ညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောတဲ့ညီကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်
ဒီနေ့ကျွန်တော်တို့ရဲ့ပုံစံကိုကြည့်ကြပါမယ်ခင်ဗျာ နှစ်ဆက်ကိုရဲ့လေးလာ2023ဒီပြီးတော့9ရက်5လ2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြွယ်ပွင့်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်ဆိုတော့တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့ပထမဦးဆုံးကံကြမ္မာအဆိုးကောင်းများအတွက်တဲတော်ချိုးပါပြီနော်ပြီးရင်လည်းအစဉ်အလာမပြတ်ပါတော့နော်တဲတော်ကခொနကတ်တဲတော်ကခொနကတ်ကနံပါတ်1ကအလုတ်အကိုင်းနံပါတ်2ကဆွေမျ
နေပညာရေးအခြေအနေအခြေရေးအိမ်တော်ရေးအခြေအနေဆိုပြီးတော့ဒေရောကခုနှစ်ကပ်ချိုးလိုက်ပါတယ်နော်အဲ့တော့ပရမဟုသောတနင်္ဂနွေသာသမီများဤအလုတ်နဲ့ပတ်သက်တဲ့ကန္တာတာတဲ့အလုတ်နဲ့ကန္တာတဲ့ပတ်သက်တဲ့ကန္တာတာဘာနမိတ်ကြလဲဆိုတော့ဓာတ်6လက်နမိတ်ကြပါတနင်္ဂနွေသာသမီတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကန္တာတာဒီဓာတ်6လက်နမိတ်ဓာတ်6လက်နမိတ်မှာကြတော့လူလင်တယောက်ကသူ့ရဲ့လှေပေါ်မှာပေါ့နော်ဒုက္ခရောက်နေတဲ့သားမီးတို့ဖြစ်မှာပါနော်သားမီးတို့ကအဲ့လိုမျိုးလေးတွေတင်လာတယ်တင်လာပြီးတော့လှေကိုလှော်ခတ်နေတာပေါ့ရှေ့မှာသူကဓာတ်6လက်ကရှေ့မှာအယံတားဖြစ်စိုက်နေတဲ့တင်ငေးသားနမိတ်ဖြစ်ပါတယ်ဒါမှမဟုတ်တနင်္ဂနွေသာသမီတွေဟာဒီကာလမှာအလုတ်အကိုင်းနဲ့ပတ်သက်ပြီးတော့ထင်းတဲ့လောက်ခကြီးမရောက်တာမျိုးတွေဖြစ်တတ်ပါတယ်ကိုထင်းတဲ့လောက်ခကြီးမရောက်ဖြစ်တတ်တယ်ကိုကြီးပဲတလောက်မောင်မြင်တာမျိုးတွေဖြစ်တတ်တယ်အစင်မပြေတာမျိုးတွေဖြစ်တတ်တယ်ပိတ်နေတာပေါ့နော်တပုခုပိတ်ဆို့နေတဲ့လိုမျိုးတွေကြုံတွေ့ရတတ်တယ်ကိုမျောလင်းတယ်လို့မဖြစ်ဘူးဥမာအလုတ်ထဲမှာယာရုတိုးဖို့ယာရုတိုးတင်မာရဲနဲ့မတိုးတာတော့နောက်လေပေါ်မှာဒုက္ခတွေကိုတင်းထားတဲ့နမိတ်ဖြစ်တဲ့အတွက်သူများကိစ္စတွေကိုကလိုက်ပါပြီးတော့လှုပ်ဆောင်နေရတဲ့အတွက်ကိုမျောလင်းတာတယ်လို့ခကြီးမရောက်တာမျိုးတွေဖြစ်တတ်တယ်လှုပ်ထဲမှာဆိုရင်သူများအလုတ်တွေကိုဝိုင်းကူပြီးတော့လှုပ်ပြရတာမျိုးတွေဖြစ်တတ်တယ်ဆိုကိုကိုနေတဲ့လူကရောက်နေတဲ့ဒုက္ခလည်းပဲတည်တည်ကိုယ်ကိုယ်ဒုက္ခမျိုးမဟုတ်ဘူးလုံးဝရှေ့ဆက်လို့မရနိုင်တဲ့အနေအထားဒီဒုက္ခကြုံနေတဲ့လူမျိုးကိုမှကိုယ်သွားပြီးတော့ကုနီပံဖို့ပေးမင်းနဲ့ကိုယ်လည်းဒုက္ခရောက်သူလည်းဒုက္ခရောက်အဲ့လိုအဖြစ်ပြမျိုးတွေတနင်္ဂနွေသာသမီတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ဒါကတော့တနင်္ဂနွေသာသမီတွေအတွက်စိုးမိုးတဲ့နမိတ်ပါအဲ့တော့တနင်္ဂနွေသာသမီတွေဒီကာလမှာဘာလို့သတိထားရလဲဆိုတော့မနိုင်တဲ့ဝင်နေရတယ်မထမ်းနဲ့နောက်သူများကိုရင်းနှစ်တဲ့လူကိုစိုင်းစိုင်းနဲ့ကိုပါရောပြီးတော့ရင်းနှစ်သွားတယ်ကောင်းမှာကိုမရည်ရွယ်ချက်တွေရှိတယ်ကိုမရည်မှန်းချက်တွေရှိတယ်ကိုလှုပ်ချင်တာတွေရှိတယ်အဲ့ဒါတွေကိုလုပ်မယ်ဆိုရင်အကောင့်ထဲပါမယ်ဆိုရင်တေးတပေါက်အောင်မြင်မှာအဲ့တော့ကိုကလည်းသိတယ်ဒါပေမဲ့အကြောင်းမျိုးမျိုးနဲ့ငဲ့ရတာပေါ့နော်ကိုကိစ္စကိုငဲ့ရဒီကိစ္စကိုငဲ့ရနဲ့ကိုရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေကိုတော့မှပူစာမပေးနိုင်ရလောက်တဲ့အထိနှောင့်နှေးတာတွေကြံ့ကြတာတွေကြုံရတယ်မိသားစုကိုပြန်ငဲ့နေရလို့ကိုရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေကိုအကောင့်ထဲမပေါ်နိုင်တာလို့ကိုရဲ့တန်ငယ်ချင်းကိုငဲ့နေတဲ့အတွက်ကိုကခရီးသွားဖို့ကိစ္စတွေနှောင့်နှေးနေတာလို့အကောလေဘောကိုင်းဘက်တွေဆရာသမားတွေကိုပြန်ခဲ့နေတဲ့အတွက်ကိုကတိုးတက်တင်တော့မတိုးတက်တာမျိုးတွေဖြစ်တတ်ပါတယ်။ဒါဆိုတနင်္ဂနွေသာသမီတွေဒီကာလမှာဘာလို့လဲဆိုတော့အတ္တနည်းနည်းလေးကြီးလိုက်ရင်ပိုးအဆင်ပြေမယ်။အတ္တနည်းနည်းလေးကြီးလိုက်ပါနော်။အတ္တဟိတပေါ့။ကိုကျိုးကိုတာပေါ့။သူများအကျိုးတွေကြီးပဲငဲငဲနဲ့။မသူများသူများအကျိုးတွေကြီးပဲငဲနေလို့ကိုရည်ရချက်တွေနှောင့်နှေးတတ်တယ်။အဲ့တော့ဘာလို့မလဲ။အတ္တဟိတနဲ့ပရာဟိတနဲ့ကိုနည်းနည်းလေးအဆင်ပြေပြေလေးသွားတင်တဲ့အချိန်ကာလဖြစ်ပါတယ်။ရင်းနှစ်တဲ့လူကိုစိုင်းစိုင်းနဲ့ကိုယ်ကရောပြီးတော့ရင်းနှစ်တယ်တဲ့။ဒီအဲ့လိုမျိုးစကားရှိပါတယ်။အဲ့တော့သူများဒုက္ခတွေကိုလိုက်ပြီးလှုပ်ပေးနေတယ်၊သူများကိုငြိမ်းနေတယ်၊သူများကိုညာရင်းနဲ့ကိုယ်ကရောပြီးတော့အောင်မြင်မှုတွေနှောင့်နှေးတာမျိုးလေးတွေ၊ကြံ့ကြတာမျိုးလေးတွေဖြစ်တတ်ပါတယ်။အဲ့ဒါလေးတွေသတိထားပါပါနော်။အဲ့တော့မိမိရဲ့ focus လောက်ထားတဲ့အရာကိုကြည့်ရထားတဲ့အရာကိုဥတည်ချက်မပြောင်းမနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်သူများနဲ့ပတ်သက်တဲ့ဒုက္ခတွေကိုနည်းနည်း short တင်တဲ့အချိန်ကာလဖြစ်ပါတယ်။ဒါဘာနဲ့ပတ်သက်လဲဆိုတော့နံပါတ်1ကအလုပ်ကံနေနဲ့ပတ်သက်တယ်၊စီးပွားရေးနဲ့ပတ်သက်တယ်၊နောက်ငွေကြေးနဲ့ပတ်သက်တယ်။တော်တော်များများပါပဲအကုန်လုံးပဲ။တနင်္ဂနွေသာသမီတွေအတွက်၎
ဒါပရမသောဆိုးမှုနေတဲ့ကံစားတော့အဲ့လိုတောင်ပြောမယ်ဆိုရင်ပြောလို့ရပါဘူး။အဲ့တော့အလုပ်ကနေအောင်မြင်နေတဲ့ဆိုရင်ကိုကြီးရထားတဲ့အတိုင်းကိုတတ်မှတ်ထားတဲ့အတိုင်းတစ်တိုင်းမမှတ်သွား။လုပ်ငန်းဆောင်တော်တွေအောင်မြင်နေတဲ့ဆိုရင်ဟိုကကိုလုပ်ငန်းမှာအရင်နေ့မှာပတ်စံပိတ်တရားပေါ့။အဲ့ဒီဒိန်းတရားကိုအကုန်လုံးကရင်းမလား။အဟိုလူတွေကဒိန်း20ဒီလူတွေက30အဟိုလာလေးလုပ်ဖို့တွေကတော့
တယ်နံပါတ်1နံပါတ်2ကအချိန်ကာလတွေနှောင့်နှေးသွားတတ်တယ်ပေါ့နော်အဲ့ဒါလေးတွေသတိထားဖို့လိုအပ်ပါတယ်နံပါတ်2ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်တယ်နံပါတ်3ကတော့လူမှုရေးနဲ့ပတ်သက်ပြီးတော့သူကမော်စရာကတ်ကြတော့မော်စရာကတ်ဆိုတော့လူမှုရေးအတိုက်ခိုက်တွေရန်တွေအန်ရီတွေနှောက်ရက်တွေတော့กินတယ်လူကြည့်လူกินများမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်လူအများကြီးချစ်ခင်မှုလေးစားမှုကိုခံရတဲ့အချိန်ကာလမျိုးဖြစ်တယ်။နောက်အဓိကတော့ငွေချင်းနဲ့ပတ်သက်တဲ့ကန္တာမှာကျတော့ကျယ်ပွင့်နှစ်ပွင့်ဆိုတာကျယ်ပွင့်ဆိုတာ infinity ပါပဲ။ infinity ဆိုတာစိုင်းရင်ပေါ့။လေပတ်ချင်းကိုညွန်ပြ။အဲတော့ဒီနေ့လေသားသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့ကန္တာအထူးကောင်းမွန်မဲ့အချိန်ကာလဖြစ်တဲ့ငွေချင်းကိစ္စတွေကိုကိုယ်ကိုယ်တိုင်စိတ်တိုင်းကျဖန်တီးနိုင်တဲ့အချိန်ကာလမျိုးကြုံမယ်။ရစရာတွေ၊ပေးစရာတွေ၊အင်းငေါ်တာတွေ၊ကြံ့တာတွေပြည့်ပြည့်လေးလေးဖြစ်မဲ့အနေအထားမျိုးရှိတာပေါ့နော်။အဓိကတော့ငွေချင်းနဲ့ပတ်သက်ရင်တော့စိတ်အင်မတမစိတ်ချမ်းသာပျော်ရွှင်ရတဲ့အချိန်ကာလဖြစ်ပါလေ။နောက် infinity ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကိုယ်မျောလင့်ထားတာတွေပို့ပြီးတော့အဆင်ပြေတတ်တယ်ပေါ့။မိမိမျောလင့်ထားတာတွေပို့ပြီးတော့အဆင်ပြေတတ်တဲ့အချိန်ကာလဖြစ်ပါလေ။ကျမ်းမာရေးနဲ့ပတ်သက်ရင်တော့တဆေကတ်ကြတယ်။တဆေဆိုတော့ရုပ်တရက်တဆေ6တလို့ပဲတဲ့။ကျမ်းမာရေးညံ့တတ်တယ်။ရုပ်တရက်မမျောလင့်မနဲ့ကျမ်းမာရေးညံ့တတ်တယ်။ရုပ်တရက်မမျောလင့်မနဲ့စိတ်ုံစိတ်ကန်းတွေရောက်တတ်တယ်။အဲတော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့အဓိကတော့အရန်စွတ်စွတ်ရွရွအညံ့ခိုက်တော့မရှိဘူး။မမျောလင်းမနဲ့ကျမ်းမာရေးညံ့တတာမျိုးတွေဖြစ်တတ်တယ်ပေါ့။နောက်ပြင်သာရေးနဲ့ပတ်သက်ရင်တော့အခက်အခဲကြားကအောင်မြင်မဲ့ကံတရာမျိုးရှိတယ်။သူကမုံတိုင်းနေကြတဲ့မှာအောင်မြင်မှုကိုရအောင်လုပ်နိုင်တဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။နောက်ကကျွန်တော်အခြေအနေအနေနဲ့ပတ်သက်ရင်တော့ကျယ်ပွင့်၄ပွင့်နမိတ်ပါ။ကျယ်ပွင့်၄ပွင့်ဆိုတာတိမ့်ပိုက်ရရှိတဲ့နမိတ်။ရင်ငွေနဲ့ကိုရောက်လာတာပေါ့နော်။အဲ့တော့အခြေအနေနဲ့ပတ်သက်ရင်ကံတရာကောင်းတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။အခြေအနေအနေနဲ့ပတ်သက်ပြီးတော့ချစ်သူနဲ့အိမ်တော်ဘက်နဲ့အတူတကွာပူးတွဲပေါင်းဆက်ပြီးတော့ဒီဘက်လုပ်ငန်းဆောင်တာတွေမှာတူတူကြကြအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့နှစ်ပိုင်းပါနော်။ဒီပိုင်းကတော့အခြေရေးကန်တာလည်းကောင်းတယ်။နံပါတ်1အဲ့တော့ချစ်သူနဲ့ကိုယ်နဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားထဲမှာစီးပွားရေးနဲ့ငွေကြေးတွေလည်းပဲပြပြလဲလဲဖြစ်လာမဲ့ကန်တာမျိုးတွေရှိတယ်။အဲ့တော့တယောက်ကငွေကြေးတွေနဲ့ပတ်သက်ရင်အကူအညီပေးနိုင်တာတို့ပံ့ပိုးပေးနိုင်တာတို့အဲ့လိုမျိုးတွေလည်းကြုံရတတ်ပါတယ်။ဒါတနင်္ဂနွေသားသမီးများဒီဘက်တာကာလမှာတွေ့ကြုံရမဲ့ကံကြမ္မာဆိုးကောင်းများအတွက်တဲ့တော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းပြီးတဲ့အယောင်လေးတွေကတော့အပြာအယောင်နဲ့အဝါယောင်နဲ့ပေါင်းပါအဲ့တော့ကိုယ်ကအကြောင်းသိကံကိစ္စကြည့်တဲ့အခါအပြာအယောင်လေးတွေဝတ်သွားတာတို့အဝါယောင်လေးတွေဝတ်သွားတာစောင်းသွားတာတို့လုပ်လို့ရပါအဲ့ထီထိုးတာတွေကံသမ်းမဲ့ထိုးတာတွေကိုယ့်ရဲ့နိုင်ငံလိုက်ထီထိုးတာတွေကံသမ်းနေတဲ့မိတ်ဆွေတွေဆိုရင်6ကနန်းတွေ5ကနန်းတွေဟာကံတာကောင်းပါ6ကနန်း5ကနန်းများများပါတဲ့တင်နံပါတ်တွေကိုရှားပြီးတော့ထိုးပါဒါမှမဟုတ်6ဆ5ဆုံးတို့နော်5ဆ6ဆုံးတို့စတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါအမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတဲ့တောက်ကြနန်းနဲ့ပတ်သက်တဲ့အစာအသောက်တွေအသီးအနှံတွေတက်လို့ပူဇော်ပြီးတော့ဆုတောင်းပါတောက်ကြနန်းဆိုရင်ကြားပေါ့ဗျာလောလောကူကူဆိုရင်တော့ကြားတွေပါလေလှူလို့ရပါတယ်။တစ်သီးတွေတစ်တော်သီးတွေဒီဟိုစေးတို့နော်လွဲပါတယ်။တခုမဟုတ်တခုကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ကဲတနင်္ဂနွေသားသမီးတွေကအဓိကသတိထားမှာပါလေအတ္တဟိတနဲ့ပရာဟိတနဲ့ကိုနည်းနည်းလေးစနေတကြကွဲကြမ်းစိတ်ပြပြီးတော့လှုပ်ဆောင်မှအောင်မြင်မဲ့အချိန်ကာလလို့မှတ်ပါနော်အခုတခါနာဇင်ယာမာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ5ရက်5လ2023ခုနော်တနင်္လာသားသမီးတွေအတွက်တေရော့ကတ်ခုနှစ်ကတ်ပေါ့အဲ့တော့ပထမဆုံးကြားလာတဲ့နမိတ်ကကြတော့ကျွန်တော်တို့အေဂရီဆိုတဲ့နမိတ်ကြားပါတယ်နော်အေဂရီတဲ့အေဂရီဆိုတော့အေဂရီဆိုတော့ဗင်းမာတစ်ပါးရဲ့တင်ကြတဲ့နမိတ်ဖြစ်ပါတယ်ဧဂရီဘယင်မာတပါးရဲ့သင်္ကိတနမိတ်ပါဆိုဘယင်မဟုတ်ပါဘူးเนาะဘယင်မပါနောက်မိဘရားမဟုတ်ပါဘူးမိဘရားလည်းမဟုတ်ပါဘူးဘယင်မဖြစ်ပါတယ်ဆိုဧဂရီဘယင်မာတပါးရဲ့သင်္ကိတနမိတ်ဖြစ်ပါတယ်နောက်လို့တနင်္လာသားသမီးတွေဟာတဲ့အဲ့လိုဧဂရီဆိုတဲ့နမိတ်ကြလာပြီဆိုရင်တဲ့နံပါတ်1ကကံတာတာကောင်းတယ်နံပါတ်2ကအလောက်ကိုင်းနေအထိုင်ကြတာပေါ့เนาะအထိုင်ကြမယ်နမိတ်ဖြစ်ပါတယ်ဆိုပြာတိပြာရာအဲ့ဒါတွေကလွတ်သွားမှာဟိုတက်ပူရဒီတက်ပူရဟိုလုတ်ပြေးရဒီလုတ်ပြေးရအဲ့လိုမျိုးပြဋိပြာယဖြစ်မဲ့အာမျိုးတွေကလွတ်သွားတာပေါ့အထိုင်ကြနောက်တစ်ခုကအထိုင်လုပ်ငန်းတွေဆိုရင်တူတူတကြအောင်မြင်မှုရတတ်တယ်တဲ့လက်ရှိလုံမှာယာတူတူဖို့လို့နာသာတူဖို့လို့နေရာကောင်းရဖို့လို့အဲ့လိုမျိုးပေါ့နော်စူးစမ်းအားထုတ်နေတဲ့တ
ตะเนนลาตาตมิดิบ่อควินเยโหส่องเหมี่ยวนี่แหละตะเนนลาตาตมิดิบ่เห็นอีกละมาทุรุจาจาออมมิมุยาดะเดเฉิงกาลาဖြစ်ပါတယ်ตัวอ้อดาอนาศีจินตะโกอ้อดาแท้เมจินยาดูโดจินลาตาโดจินเนียกาวยาจินนี่โหอธิกญ่อมจาเดนามิจิเดだจ่องตะเนนลาตาตมิดิยาดูโดลาตาโดเนียกาวยาดะเอาละอะลุมาปาเมนเตเตเนาะปาเมนเตปาเมนเนဖြစ်သွားလာမျိုးဖြစ်တတ်ပါတယ်ปาเมนเนဖြစ်သွားလာငါကအလုတ်ကိုဆန့်လုတ်တယ်ဆန့်လုတ်တဲ့အခါကျတော့က
ကျွန်တော်တို့ရပါတာမျိုးတွေဖြစ်သွားတာပါအဲ့တော့မြန်မာပြည်တော့တနင်္လာသာသမီတွေဒီအေဂရီသရက်နမိတ်ဒီကံကောင်းခြင်းတွေကိုညွှန်ပြတယ်အလုပ်ကံနေအစဉ်ပြေဖို့ရှိတယ်နောက်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေရှိတယ်နောက်မိမိရဲ့အလုပ်ကံတွေထဲမှာစကားပြောအောင်မြင်မဲ့ကံတာတာမျိုးရှိတယ်ဘောလက်ညှိုးညွှန်ရခြင်းတွေဖြစ်မဲ့နေတာမျိုးရှိတယ်ဘောနော်အလုပ်ထဲမှာတဲ့လူကြီးတွေလုပ်ပေါ်ကံမ
ကျွန်တော်တို့ရာဇင်းနေနဲ့ဝဲကွန်နေတဲ့ဆွေမျိုးသားချင်းနဲ့ပြန်လဲပြီးတော့ဆုံတွေ့ရတာမျိုးတွေဖြစ်တတ်တဲ့အစဉ်ပြေတာမျိုးတွေဖြစ်တတ်လူမျိုးရေးမှာကြတော့လည်းပဲအစဉ်ပြန်ထားမြောက်တယ်အစဉ်ပြန်ထားမြောက်သာတော့တရားနေပြန်ရှင်းတဲ့နမိတ်ဖြစ်ပါဒါကြောင့်ကိုမှာကျုံတွေ့နေရတဲ့လူမျိုးရေးနဲ့ပတ်သက်တဲ့အတိုက်အခိုက်တွေလူမျိုးရေးနဲ့ပတ်သက်တဲ့အနောက်အကျဒီဟာပြေလည်သ
ก็ตัวเองเวจีเนี่ยประเทศพี่เหรอสิ่งที่ตัวเองเด็กแกงก้องตัวเองเด็กเอาเงินตัวเองเด็กเช่นกันแล้วพี่ป่ะแล้วที่กันแล้วมาก็ว่าที่กันแล้วอากูนี่ยากป่ะแต่เนี่ยตอนที่ยังเวจีเนี่ยประเทศกีตาร์มาอากูนี่ยากป่ะแล้วก็เวียชาเนี่ยตัวเองเดินอะไรอิมเลนเช่นนี้ก้องมาแล้วจำมาเยอะจำมาเยอะเลยสวยกันแล้วไม่สวยกันแล้วสู้บ่แล้วจำมาเยอะสู้ตัวเองอ่ะอันนี้ไงจีดีมามาอันนี้ไม่ใช่บ่เนาะแต่อเมริกาก็นิวเวนเนี่ยมึงลาบ่เ
ကျွန်တော်တို့အခြေအနေအနေနဲ့ပတ်သက်တဲ့နမိတ်အခြေအနေအနေနဲ့ပတ်သက်တဲ့နမိတ်အခြေအနေအနေနဲ့ပတ်သက်တဲ့နမိတ်မှာကျွန်တော်တို့အောင်မြင်မဲ့ကံတာနမျိုးရှိပါတယ်။ဒီနေရာနဲ့ပတ်သက်ရင်တော့ဆေးရတာနမိတ်ဆေးရတာဆိုတော့ဘယ်လန့်ယူမလဲပေါ့။လန့်တော့လန့်กว่ามาซ้อมจัดเจ้มายืนตัดเดอะเฉิงก็ลาဖြစ်ပါ။အဲ့တော့เจ้ามาကြီးအတွက်ဒီကတော့เจ้ามาကြီးနဲ့ပတ်သက်တာပေါ့เนาะ။เจ้ามา
ပြီးတော့သူကအဲ့လိုညကနာလေးမှာထိုင်နေတာအဲ့တော့ဆုံးဖြတ်ချက်ချဖို့ခရင်နဲ့နမိတ်ဖြစ်တယ်နောက်ရှစ်တော့ကဲနောက်တော့ကဲခြေနေမျိုးတွေကြုံတတ်တယ်ဒါကိုကခြေနဲ့ပတ်တဲ့ကိုကအိမ်တော်ရင်းနဲ့ပတ်တဲ့စိတ်မောလူမောကြည့်ရတတ်တယ်အချိန်ကာလမျိုးဖြစ်တတ်ပါတယ်ဘာမှမမေရရဆုံးဖြတ်ချက်ချလို့မရသေးတဲ့အချိန်ကာလမျိုးတွေလည်းဖြစ်တတ်ပါတယ်ပြီးတော့အခြေအနေအစဉ်မပြေဘူးဒီမလားမ
ตาลูบูดาบิดาสุดามาตะเนลานันเนี่ยปะเตเตเปนนี่อสาตอดิอตีนันนี่ปะเนาะตะลูบูดาบิดาสุดามาอัญญังไคดิปิดาบิดาก้องโจลุยาสันดะยาสิตวาสิมาဖြစ်ပါတယ်ဒါတင်းလာသားသမီးတွေအတွက်ဒီကတော့အလုံးနဲ့ပတ်သက်တာရဲ့ငွေကြေးနဲ့ပတ်သက်တာရဲ့အဲ့ဒါဒီကောင်းပါအဲ့ဒါဒီကောင်းနေပေါ့နော်အဓိကအခြေအနေအနေနဲ့ပတ်သက်ရင်တော့အဆုံးဖြတ်ချက်မချဘဲနဲ့အချိန်ကိုခေတ္တကနာပြေးတင်ပါတယ် အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကဲအင်္ဂါသားသမီးတွေကျွန်တော်တို့25ရက်လေးလာနေပြီးတော့9ရက်5လာဒီပေါ့နော်နံပါတ်1ကအင်္ဂါသားသမီးတွေအလုပ်ကဲအင်္ဂါသားသမီးတွေအလုပ်ကိုင်းဆိုရင်သူက7ပွင့်5ပွင့်နမိတ်ကြပါတယ်နော်7ပွင့်5ပွင့်
ကျပွင့်ငါးပွင့်လေအတိတ်ပဲကြတော့လေတွန်းလင်းတောက်ပါတယ်နမိတ်ပါပဲကျပွင့်ငါးပွင့်ဟာတွန်းလင်းခြင်းတောက်ပါခြင်းနမိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အင်္ဂါသမီးတွေဟာတဲ့ဒီကလာမှာကျပွင့်ငါးပွင့်သာအောင်မြင်မှုတွေကိုလှမ်းမြင်နေရတယ်အချိန်ကာလဖြစ်ပါတယ်အောင်မြင်မှုတွေကိုလှမ်းမြင်နေရတယ်ငကိုကြိုးစားအားထုတ်မယ်ဆိုရင်တော့ဒေသဘောအောင်မြင်မှုရမယ်ကိုသာဇွဲလုံးနာဝရီရနဲ
เออเดี๋ยวไปบาลเลยตัวเองอาตมีเดียวสมมติเนี่ยนั่นไม่เดี๋ยวไปบาลเลยตัวกูเล่าเรื่องมาพิจารณาดูได้ไหมยาวนี่เลยเล่นเลยล่ะนะยาวนี่เลยเล่นเลยล่ะเนี่ยนั่นไม่เก็บป่ะอ่ายาดูดูไหมดีท่านะยาดูดูเองสิเลยอ่ายาดูดูตัวเองเราบาลก็มาที่ไหนเนี่ยประเด็นสกอลาร์ชินเนี่ยประเด็นที่ท่านจะเอาโลกันคุยคุยนั่นนี่เนี่ยประเด็นยาวนี่เลยเล็กเนี่ยพิจารณาไปจริงกันแล้วพิจารณาเออยาวนี่เลยเล็กเนี่ยพิจารณาจริงกันแล้วพิจารณาด้วย อันนี้ยังสู้กันเองอามีมุยานัยนะวะเนาะนั่นนี่ก็บาดายเนี่ยประเด็นนี้ไม่เล็บเชื่อป่ะแล้วเมื่อกี้เรามาอิงอาดามีเรื่อยๆจะไม่เจอหน้าเราบาดายเรื่อยๆป่ะยาเดียวเรื่อยๆป่ะมีโกโก้ยาบาดาลัยแต่ไหนเราบาดายเนี่ยประเด็นอาจารย์เสนาเรื่อยๆพูดไปแล้วอามีเนี่ยไม่เชื่อป่ะแต่ที่บ้านใครเรียนนั่งยังใครเรียนประเด็นที่จะเอาอามีมาแก่ตอนนี้สิบ่ะ นั่นที่เรามาอยากดูดวงอินโบราเดนน่าจะดูดวงอินโบราเดนแล้วก็ชอบวันนี้เลยลูกกันคุยกันแล้วนี่เลยเขาก็มองมองเนี่ยอามีนั่นเนี่ยนิทามิวชิบไปแล้ววันนี้ก็สมัยตอนนี้เนี่ยประเด็นนั้นไม่มาจ้ารอแต่มองนั่นไม่แต่มองรอมาก่อนแล้วสมัยตอนนี้เนี่ยได้กันจุดใดเอาเจ็บจุดใดเสียมจีบจุดใดลุงมวยมาจ้ารอเจ็บวันนั้นไม่เจ็บวันรอก่อนนะลุงมวยได้กันจริงๆเนี่ยยันจริงๆเนี่ยดูสิลูกกินยามะป้อนเนี่ยจะใส่เดี๋ยวเสียมจีบ มวยจีนเนี่ยประเด็นนั้นไม่มาจ้ารอแต่ดาวาแต่ดาวาตัวเยอะได้ยินกูรู้มวยจูบจีบีรู้จูบจ้าตัวเด็ดติงกันนั้นไม่เชื่อป่ะเยอะได้ยินกูรู้มวยจูบขาดเลยบ้านเนี่ยประเด็นเรื่องมวยจีนเนี่ยประเด็นวะนะมวยจูบจีเด็ดละเรื่องนี้จีนี่ทำมาบุยอดีเย่มันมีอะไรไหมเนี่ยจีเด็ดนั้นไม่พอไอ้ดอกดีกันละมาจ้ารู้ติงอาตาตุ้มีอย่างมวยจีนเนี่ยประเด็นวิโยยอดีเย่มันมีอะไรไหมเนี่ยกงว่าล่ะมีอะไรจีเด็ด ยอดีก็งงมากเลยทำยอดีตัวเองดีท้าบ่เนาะชาวนาที่ว่ายเนี่ยประเด็นมันเลิกเที่ยวมันเลิกใจบุเลิกโลจีนเลยเสียมันเปลี่ยวชาวนาที่ว่ายมึงก็ประเด็นนั้นก็ลองกันเนี่ยประเด็นกิจการมาเลยเว้ยยอดีส่งส่งที่เดินเล่เจ็ดเด็กคนลุสุดบุแล้วเอ็งอาตมีเดียมวยจีนเนี่ยประเด็นไม่ยากหรอกมั้งยากเสียมันเปลี่ยวมั้งยีเลยแต่ไม่เอ้าอยู่ยอดีมันมีอะไรไม่เนี่ยคงแค้นตัวไหนดีเลยชาวนาที่ว่ายลูกทำยอดีอาชีพมันไม่ได้จะเป็นเนี่ยส่งด่าลู
ကျွန်တော်ကအဲ့ဒီအချိန်ကလာဖြစ်ပါတယ်။နောက်ပတ်တန်ချီတာငါတော့အာမခံတာတွေမလုပ်နဲ့ပါနော်။ပတ်တန်ချီတာငါတော့အာမခံတာတွေလုပ်လို့ဆုံးရှုံးနေမျိုးမှုတွေဖြစ်တတ်ပါတယ်။နောက်ကျမကြီးကျမကြီးကတော့ကျဲပွင့်၆ပွင့်နဲ့မိတ်ဆိုတော့စိုးစိုးရွားရွားအညံ့ကင်ရှိပါဘူး။ဒီတော့မှကျမကြီးညံ့နေတဲ့သူတွေတော့မှကျမကြီးတွေပြန်နေပြီးတော့တောင်းပန်လာတတ်ပါတယ်။ဒီနေ့အရင်ကပတ်တဲ့ကိစ္စတွေ
ကျွန်တော်တို့ဘာသာလို့လို့ဖြစ်နေတာတဲ့နှောင်းနေကြံကြတာလို့ဖြစ်နေတာပါနောက်တော့ပြင်သာရေးအတွက်ဆောင်ရွက်ဖို့ရှိတယ်ပင်လာသားသမီးတွေဆိုရင်အင်းလာအားတိုင်းလုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်နောက်ခြေအင်းလာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုက္ခကြောင့်နမိတ်ဒုက္ခကြောင့်နမိတ်ကတော့ကျေတော်နမိတ်ရာဆိုရင်အင်္ဂလာကောင်းပါဒုက္ခကြောင့်နမိတ်ဒီအင်္ဂလာကောင်းတယ်အဲ့တော့ခြေကန္တာက
ตัวบาเลยซะอ่าสึกก็รอสิเดลูไม่ป่าวเพียงซวยบุบันหมู่นี่มาอีรันเนี่ยอเส้นเจลาซะเอาไปแต่แม้อ่าซวยเองนี่ล่ะอเส้นไม่เป็นเนาะทุกข์บ่เนาะ อ่าเส้นมันเจียดาบ่ไอ้น้องเองเนี่ยประเด็นอเส้นเจียดนะเส้นเนี่ยมาง่ายหน่อยอเส้นไม่เจียดเนาะทุกข์ก็ทุกข์ไล่จ๋าก็เลยบ่เนาะเออเจ๊ไอ้น้องเองเนี่ยประเด็นกันตระกองเนี่ยซวยปู่บังมุมทาเนี่ยยุ่งจริงจะท่าบ่ไม่มีเยยุ่ยเจียอ๋อมีมุยามะเฉิงกาลาဖြစ်ပါတယ်เนาะအဲ့တော့ဒီကတော့မှကျွန်တော်တို့ရဲ့မိတ်ဆွေအင်္ဂါသားသမီးတွေအတွက်ကန္တာတာအစိုးရကောင်းနေဆိုရင်ဘာသတိထားအောင်လဲဆိုရင်နံပါတ်1ကရုပ
Aku dah kah, selain nasi yang makan, boleh dah ni mian dua.
ဟောတဲ့ညီပဲဖြစ်ပါတယ်ခင်ဗျာဆိုတော့နံပါတ်တစ်ကကျွန်တော်တို့ဘိုးဘိုးသားသမီးတွေအလုပ်ကံနေပတ်သက်တဲ့နမိတ်ကကြတော့ကွက်ပလားချောက်လုံးနမိတ်ကြပါကွက်ပလားချောက်လုံးနမိတ်ကကြတော့ဘန်းပွင့်တွေထည့်ထားတဲ့နမိတ်ပေါ့နော်ဖူးပွင့်ဝေစာနေတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဘိုးဘိုးသားသမီးတွေကန္တာရာဒီအင်မတန်ကန္တာရာကောင်းတယ်အလုပ်ကံနေအစဉ်ပြေဖို့ရှိတယ်တိုးတက်ဖို့
ကျွန်တော်တို့ကတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဈေးဆိုင်တွေပါလေတဲဖို့အတွက်ကြိုးစားအားထုတ်နေတဲ့ဆိုင်အောင်မြင်မှုရတတ်တယ်။နောက်ကိုယ်ကမိသားစုတန်ကကိုကြီးပန်းဖို့ပြင်မှုတွေကိုလိုလည်းကူကူရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီကတော့အိုးအိမ်နေရာတိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအိမ်ဆောက်တို့ကျင်းတဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကအောင်မြင်မှုရတတ်တယ်ပေါ့။
ก็ได้ไก่เดียวเนาะจะดิทีมามาไม่สิก็ได้ไก่เดียวเนาะจะดิไม่สิแม้เพียงเพราะไม่เคยฟังในตรงนี้จริงๆลุงมือเดียกูนี่เป็นผู้เป็นผู้ยาจัดอ่ะวะเนาะเราเวจีนะประเด็นเนาะกุ้งกับเบี้ยมันไม่เบี้ยมันดีมอมีอยู่ไก่น่าเรนไม่ใช่ปะเบี้ยมันก้าวเนี่ยลูกดีไหมสิก็เราเวจีนะประเด็นกันตระก้าวเนี่ยใส่ใจน่าจะเชื่อเวจีนะประเด็นกี่ตัวดีมาอย่าใส่ใจจ้าแฟนดีที่สามในเนี่ยเชื่อหนูจบเราเวกันก้าวเนี่ยปะจำไม่จำไม่ในประเด็นด
เออจำไว้เด้อจ้ายอกาจิจิมามาดิสุสุยอยอดิบ่ผิดอะแม่นเนี่ยบ่ว่าดูน่าลาลีดิค้านาลีดิตะตรีถามบ่เนาะนอกปินายเนี่ยปะเตะได้กิจาดิมานะลงไห้อ่ะกิจาดิบ่เนาะปาสินเนี่ยตัวกวยกุราไส้กันซาจิดิก็จ้องอยู่ปิ๊ดปินายกิจาดิมานองนี้แจ่งจาจิงอะสินบ่เปียวเปียวจิงจ้องมาจับบ่าแล้วกูอ่ะเชยอะสินบ่เปียวโลตางวยก็บ่เปียนายนาโลไอ้นวยดิอะสินบ่เปียวโลตินายดิไม่แต่ผิดดาโลอะลุอะลุกูอ่ะกวยกุราနောက်နေ့တက်တယ်ကြံကြတာတယ်အစင်မပြေဖြစ်တတ်ပါနောက်ခြေရင်းနောက်နေ့ပတ်သက်တဲ့နမိတ်တဲ့အဲ့တော့ဘလို့သားသမီးတွေအခြေရင်းနောက်နေ့ပတ်သက်ရင်တော့ဒါလေးလက်နမိတ်ချက်ပါဒါလေးလက်ဆိုတာထင်းကုန်နေတာပေါ့ကြံကြနေတာလို့ရက်တန်နေတာလို့အဲ့လိုမျိုးဖြစ်တတ်ပါအဲ့တော့ဘလို့သားသမီးတွေအခြေရင်းနဲ့ပတ်သက်ရင်ကန္တာနည်းနည်းညံ့တယ်လို့ပြောမှာဖြစ်ပါတယ်အဲ့လိုရည်ကြီးမလုပ်ပါနဲ့အလိုရည
ก็จะเอาในประเด็นที่ไหนมาอาจจะอยู่บ้างยังต้องมาลงบ้านเนี่ยต้องนอนได้ไหมลงบ้านเนี่ยต้องนอนได้ไหมลงบ้านเนี่ยต้องนอนได้ไหมลงบ้านเนี่ยเราดูเสียงเต็มมาเลยเนาะแต่บริษัทมีเดียจะไปเรื่องงานอะไรอย่างเดียวว่าสิอันนี้ยังเนี่ยผิวยังเนี่ยเข้ามาอันนี้ยังเข้าเนี่ยผิวยังเข้าเนี่ยเราที่ดูอะไรกันแล้วไม่ดูอะไรวันนั้นบ้างเลยบริษัทมีตัวเองเกษรเนี่ยโซเนี่ยซาเกษรซาเลยนั่นแบบเดียวชาบิโดทูบ้างแต่เมื่อเราไปเจอคนเซย์ด
ဒီနေ့ကတော့ဒီကောင်းကျိုးလူရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။ ແຕ່ສັນຕະນင်းກະເດຕະນင်းລາອິງກາພຸດທະຮູ້ແລະ4မျိုးປີ້ປາໄປເນາະນີ້ນັ້ນດາ4ຮູ້ປີ້ປາໄປຈາລາປະເດຕောက်ຈາແຍສັນນີແຍງແຖວແຍເຈດຸດິມາແລະອະກຸດະຄາສັນນະນາຊິນຫາມາກໍຈາລາປະເດຕາທະມີນາດ້ວຍຫໍຊັນນີ້ເພິ່ນຜິດໄປແລະຄະຍາແຕ່ຈາລາປະເດຕາທະມີນີ້ດ້ວຍເຈນເຮົາຈູ່ປາໄປເນາະຈາລາປະເດຕາທະມີນີ້ດ້ວຍເຈນເຮົາຈູ່ປີ້ເຈນເຮົາກະຄົນນະແຈ ကျေးဇူးတော်ပါတယ်သမီးများအတွက်နံပါတ်1ကခေါပလာကိုလုံးနမိတ်ပေါ့နော်ခေါပလာကိုလုံးနမိတ်ခေါပလာကိုလုံးဆိုတာကအင်္ဂလမတွေမှာချမ်းသာတဲ့ကြွယ်ဝတဲ့လူတယောက်ရဲ့တင်္ကြန်နမိတ်ဖြစ်ပါတယ်ဒီလိုက်ကြကြတော့အင်္ဂလမကောင်းတာပေါ့နော်လူချမ်းသာတဲ့ဦးရဲ့တင်္ကြန်နမိတ်ဆိုတော့ဟောကျေးဇူးတော်ပါတယ်သမီးတွေကတဲ့ပိုင်ဆိုင်မှုတွေတော့ကြက်တည်မင်္ဂလာတွေအဖြာဖြာတိုးတက်လာမယ့်
Dari dua jenis, lada dua jenis, niaga orang jahat jenis, asyik bau sah jodoh jenis, mui jenis pada bijak, asyik bijak jenis, apa bagai ni bijak, asyik bijak jenis, cuma dia jenis kalap cepat. Nama ni kan, semua dah jenis ni pada ini, ni ni dia dah ikan ini, naik cepat ini, cuma, kalau so ini jalan masih bau, jangan asyik bijak lah, mesti cepat pada, no, semua dah jenis ni, ni bapa asyik bijak cepat, pilih jenis jangan asyik. Dua jenis pada ini, nama ini macam apa, kanjimal lebay ini, kanjimal lebay ini tu, kau ni, abjad orang ni cepat pada, no, dua jenis dah ikan ini.
ပေါင်းတဲ့စားတိုင်းတွေအစင်ပြေတယ်လူချစ်လူခင်များတယ်ဝေးကွာနေတဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေနဲ့ပြန်လဲပြီးတော့ဆုံတွေ့ရတဲ့အချိန်ကာလဖြစ်ပါတယ်ဝေးကွာနေတဲ့မိတ်ပေါင်းတဲ့နေတကယ်ချင်းတွေကိုငါကိုနဲ့ပြန်လဲပြီးတော့ဆုံတွေ့ရတဲ့အချိန်ကာလဖြစ်ပါတယ်လူကြီးရဲ့တိုက်ခိုက်ခြင်းချင်းလူကြီးနဲ့ပတ်သက်ပြီးတော့နောက်ချက်ခြင်းချင်းလူချစ်လူခင်များချင်းကြုံမယ်အဲဒ
ก็บุกินอกกันเนี่ยคู่พี่กับพี่เซนเนี่ยซ่าเด้อเชิงกาลาดิผิดเด้มวยจีนน่ะบัดไปแล้วคือนํามากันตานากองจีนเสยจันดาญาจีนเสยจั่วจันดิจบก็มาจีนน่ะมวยจีนน่ะบัดไปแล้วอเส้นเปยยงหญ่มะกะอลุดานะดิจีดิมะมาส่งเหยอะตะเด้บาลายน่ะบัดไปดาดิจีดิมะมาส่งเหยอะตะพอแล้วก็จ้ํามาอีกบ่เนาะจ้ํามาอีกแล้วอ๋อมีมุยาอ๋อมีมุยาอะจ้ํามาอีกน่ะบัดไปอัญญากายดิไม่สิอูจีดิมะมาไม่สิอูอ๋อมีมุยาจ้ํามาอีกน่ะบัดไปแล้วคย
ဒီနေ့နဲ့ပတ်သက်ရင်ကန္တာတော်တော်လေးကောင်းတယ်ဒီနေ့နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ဒီနေ့ကန္တာကအထူးထွန်းလင်းတောက်ပါဒါမိရဲ့နမိတ်ပါမိရဲ့လေးကိုကင်ထားတယ်ဒါကျွန်တော်ကြာလာပြီးသားပြီးတယ်မှာယာတုတို့စာမေးဝက်ပြေးဖို့လို့နော်ဒါပြင်းနေတက်ဖို့စာမေးဝက်ပြေးဖို့စကောလာရှစ်နိုင်ငံသားတို့အကြောင်းတက်ဖို့အဲ့လိုမျိုးကြိုးစားအားထုတ်နေတဲ့ကြာလာပြီးသားမိတွေဆိုရင်အထ
ကျွန်တော်တို့ရတဲ့သမီးတွေအခြေအနေနဲ့ပတ်တဲ့ကန္တရာကောင်းတယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကျန္တရာကောင်းတယ်စိတ်တိုင်းကြောင်းကောင်းမှာပေါ့အဲ့တော့အခြေအနေတွေစိတ်ချမ်းသာမယ်အိမ်တော်ရေးနဲ့ပတ်သက်တာလေးလုံဆောင်နိုင်မယ့်အခြေအနေမျိုးရှိပါတယ်ဒါကြောင့်လို့ရတဲ့သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်နင်းညိုရောင်နဲ့အဆူရောင်နဲ့ကောင်းပါအဲ့တော့အကြောင်းတ
ဒီကနေ့ပတ်သက်တဲ့ဘန်းတွေအစားအသောက်တွေအသီးအနှံစပယ်ဘန်းတို့နော်စပယ်ဘန်တွေဘာတွေလူတွေရပါလဲစမိုဆာတို့စီးတီးတို့ဇီယိုတို့အဇော်စိမ့်ဘန်တို့ကလူပူတော်ပြီးတော့စူတောင်းလို့ရပါတယ်အညာအကိုက်တွေပြပြပြီးတော့အကောင်းကျိုးလိုရစမ်းတော့ရရှိသွားစီမှာဖြစ်ပါတယ်နော် အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြတာသမီးများအတွက်ဟောစဉ်ကြီးပဲပါတယ်ခင်ဗျာကျွန်တော်တို့ကတောက်ကြတာသမီးများ29ရက်လေးလနေပြီးတော့9ရက်5လအထိပေါ့နော်အဲ့တော့နံပါတ်1ကတောက်ကြတာသမီးတွေအလုပ်ကံနေပတ်သက်တဲ့နမိတ်တဲ့ဒီနမိတ်မှာကျတော့ရွှေကလတ်ထဲမှာ9ရတယ်ဒီကနမိတ်ဖြစ်ပါတယ်လက်ထဲမှာ9ဝင်နေတာပေါ့နောက်မှဆိုရင်တော့မြင့်နမိတ်ပါဒါကြောင့်တောက်ကြတာသမီးတွေဟာဒီကလမှာလိုချင်တ
ပြီးတော့အစင်ပြင်းမဲ့ကန်တာလာမျိုးရှိတယ်။ရှောက်ထားတော့အလုပ်ရတတ်တာပေါ့။ကိုမျောလင်းနေတဲ့အလုပ်တွေရတတ်တယ်။အစင်ပြင်းချင်းတွေရတတ်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့အလုပ်နဲ့ပတ်သက်ပြီးတော့အဓိကတော့ကန်တာလာကောင်းတယ်ပေါ့။နောက်ကိုစောင့်နေတဲ့အခွင့်အရေးတွေအခွင့်အလမ်းတွေရတတ်တယ်အချိန်ကလာဖြစ်ပါတယ်။အလုပ်နဲ့ပတ်သက်ပြီးတော့ကန်တာလာကောင်းတယ်။ဒီကတော့ရှောက်ကွာတို့လို
ก็เลยเดี๋ยวนั้นไม่ได้มาส่วนเนาะก็เป็นอะไรดีแต่งงานนี่เนี่ยงงจ้าเลยเส้นเดียวนี่เนี่ยงงจ้าเลยเส้นจันทร์นับเดือนสิงหาเดือนเนี่ยงงจ้าเลยลูกจันทร์ยาอะไรอยู่งงจ้าแล้วตั้งแต่ตอนนี้เรื่อยๆการอะไรอิมรามะการอะไรก้าวเนี่ยนั่นไม่ใช่ปะเลยตัวเมียตาจีเนี่ยประเดี๋ยวเนาะอะไรกันอันนั้นเอาเสียโอ้บ้าจะไปตัวเมียตาจีเนี่ยจะทำยังไงเนาะอะไรกันอันนั้นเอาเสียโอ้บ้าจะไปเดี๋ยวดีใจมาตัวเมียตาเนี่ยไม่กี
Pangin sa sang yede lumu yema jado shwe kala riyane yede pya jado na meyde. Yin meyga jado e jan jin yede ngam jado. So yede jin yede lumu yede na bade na long sai wan e jan. Pangin sa sang yede a jube. Na ngwe jin na bade na meyma jado ta fure a yuga. A yuga di magong se doen jau teo jada dawo. Ta ta jada dami riya te cho te cho to. Ta jada dami riya. Ma yin na song jada diwa jang jing yo ngwe gong di jada riya ni jada. Owa biya meda a chin yede jong niya jada. Acai mi jadian layba, acai mi nausau layba. Alah soalnya, sojong ni mewuri, tetap dah main di thamu siapa. Mujina pada ino, mai dua mana panen, no? Mujina pada mai dua mana panen. Mai dua ni lojeng asal mujina.
ကျွေးကလာရှိခုကျွေးကလာကအောင်မြင်ခြင်းပဲကျွေးသားမဲ့ဆိုရင်တိတိဝါအောင်မြင်နိုင်တာပေါ့ ကျွေးသားမဲ့ဆိုရင်ကန္တရာကောင်းနိုင်တာပေါ့ဒါဆိုကြောက်ခိုင်းနေတဲ့နမိတ်ကြအဲ့တော့ပြက်ကြစားအတက်ပညာတွေတင်းနေစေဖြစ်တဲ့အတက်ပညာတွေပြေဆုံးမဲ့စာမျိုးဝဲတွေကိုစိတ်မဝင်စားသလိုဖြစ်နေတတ်တယ်အဲ့အတွက်ပညာရေးနဲ့ပတ်သက်ရင်နောက်နေမှုကြံ့ကြာမှုတွေတွေကြုံရတယ်ဒါပေမဲ့တောက်ကြတာသမီးတွေဟာဒီကာလမှာပညာရေးကိစ္စစာမျိုးဝဲကိစ္စတွေမှာအင်္ဂလိပ်မှာအားစိုက်တဲ့အချိန်ကလာဖ
ตัวนี้ก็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 ตัวนี้ก
ကျွန်တော်တို့ကလည်းဒီကိုရောမြတ်ကြီးကိုဘုရုံးနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေပြီးနိုင်တယ်ဘုရုံးနဲ့တော့ရွက်လာပန်းရပါတယ်ဇေတန်ဇင်းတွေကျန်လက်ဖက်ရည်လက်ဖက်တုပ်အဲဒီခုမဟုတ်ခုပေါ့နော်ကလူဘုရားပြောစုတော်မှာအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန်တာရရှိသွားစေမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့တောက်ကြတာသမီးတွေ29ရက်လေးလနှစ်တောင် 3 ရက်ပြီးမြတ်တော့ဟောဇဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာနော်သာသမီတွေတော့တေတော့ကခုနှစ်ကပ်ပေါ့နော်နံပါတ်1ကစနေသာသမီတွေရဲ့ကံစားတာနဲ့အလောက်အကိုင်းခွေးခွင်လန်းနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွဲပလာခုနှလုံးနမိတ်ဖြစ်ပါတယ်ခွဲပလာခုနှလုံးနဲ့မြင်းလိုက်ပါကြည့်ပါဒီမှာခွဲပလာခုနှလုံးနမိတ်ခွဲပလာခုနှလုံးနဲ့မှာကျွန်တော်တို့ဒီမှာကြောက်တံပရမရီထည့်ထားတဲ့ခွဲပလာတွေရ
ก็ปลาดิก็ปลาดิก็ปลาดิเนี่ยแล้วสนิทาธิบดีเนี่ยชื่อโอ้เนี่ยก็ปลาคนละลงอ่ะใส่ยอมแล้วสนิทาธิบดีอ่ะเนี่ยแกงกองนี่เนี่ยไล่ชานี่เดี๋ยวเราไม่รู้แล้วอยู่ไล่ออกมาเว้ยแล้วไม่ยอมใส่อยู่ไล่ออกแกงกองนี่เนี่ยดูสิยาวลาบีเปรูซี่นี่เนี่ยยาดิอ่ะมีมีสิโอใส่ยาวลาบีทีนี้มาสนิทาธิบดีเนี่ยบาโลจีเนี่ยลูกมีจ้ะเพราะบาโลจีเนี่ยอาจจะมาไอ้น้องพี่จีน่ะไอ้น้องพี่จีเนี่ยตัวเนี่ยน
ไอ้น้องเอ้ยใส่หมวยดาวรู้ปะสันนี่โหลจินาตัวนี้ว่ะฮะมาเซ็งช่วยยานาปิติฤาใส่หยอดลาเมยาเอ้ยเซ็งช่วยยานาปิติฤาแล้วยืมจิวตัวมาอวยซาลั่นละบ่บาลีอ่าจม้าก็มาซาวนี่ไปเลยจินาซาเนี่ยไปเลยจินนี่เลยเว้ยซาน่ะย้ายขาฤาเลยย้ายสิไหนเนาะแต่บ่วยจิวไม่มล่ะไอ้น้องเอ้ยล่ะอฉิเอ้ยล่ะอวยซาล่ะเยอะได้จิเว้ยอวยเนี่ยทางเงินเนี่ยบ่ได้เซ็งเจจินนี่ล่ะโหลจินาฤาโกชิโอยောက်ลาเมเฉิงกาล่ะ
ลั่นอยู่บ่ดอกลูกลั่นอยู่บ่ลูกเนาะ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 ลั่นอยู่บ่ลูกเนา
tadi wadim cia biro beju mene, orang mana? Ada gua berzakli uha biro alu, awam mule ulan biro sejure alu gule do gua alu tema. Orang lu seni dalmi ni dua, kangkung ni ibra ma tahun ni alu kangku ye guna ni, pomnya ada de, pombau ada de, asin dia ada. Eh, dia tu nane cici de, seni dalmi ni de. Orang balai tu, balu ulu luwa memandi cuci ada. Ikan dulu ma, yuje dia ni mian ni lebe, gua gua luwa kangkung nu, dia luwa kangkung nu, alam tu cuci ada. Bukan jadi macam dia, bapa masih ada kuku berisi dalam kau ni. Ada kuku berkuah, ha? Ada kuku berkuah, ah, cungcah lah yang me. Kalau jadi kuah, kian itu saya kau bijak, hulu kuah kau lagi, dulu kuah kau lagi. Alam juli ni,
ကျတယ်ကျတဲ့ကကြတော့လေကွာဟိုကလောကကောင်းလို့ဒီကလောကကောင်းလို့လေကျတတ်ပါတယ်။အောင်စနေသားသမီးတွေအတွက်ဒီချိန်မှာအလောက်ကန်ခွေးရဲခွန်းလန်းနေအင်မတန်မှာကောင်းတယ်။အဲ့တော့ခွေးရဲမြားကြီးပေါ်ပေါက်တတ်တယ်။ဘာပေါ်ပေါက်တဲ့ခွေးရဲခွန်းလန်းနေတယ်မှာကွာနေပြီးတော့ကိုတကယ်ကိုတခုခုကိုစောက်ကန်ပြီးတော့ကြိုးစားမယ်ဆိုရင်စနေသားသမီးတွေကကံကောင်းခြင်းတွေလည်ရနိုင်တယ်အောင်မြင်ခြင်းတွေလည်ရနိ
ก็ไม่ได้ทําอะไรเลยเนี่ยเจ็งกันละเพชรเออกูอ่ะโหเหมี่ยวเล่นน่ะดิกูสิโหยောက်ล่ะมั้ยเฉยๆด้วยกูอ่ะไม่ก้าวน่ะดิวะเหมี่ยวเล่นน่ะบ่นี่ได้มาตัวมวยแล้บ่าเลยเนาะมวยดีแต่มาตัวมวยมวยแล้บ่าเลยมามวยมวยแล้บ่ามาบ่ากองเล่นไม่ได้กูก็กองกองบ่าดิแล้วก็ไม่ก้าวน่ะดิมาเหมี่ยวเล่นน่ะบ่เหมี่ยวเล่นน่ะโหยောက်มาเอลุเปล่านี่ล่ะเค้าไม่เหมี่ยวเล่นเนี่ยเอาสนิทดาวนี่ดิย่ําเออเค้าไม่อ
ตัวเนี่ยก็จะเนี่ยประเด็นเนาะเนเนเนี่ยถ้าลุงมุยเนเนเนี่ยถ้าว่าออมเนี่ยเจนตัวที่ดําล่ะออมเนี่ยไม่หนาวไปตัวเอ้ลุงเนี่ยเนเนเนี่ยงวยจีเนี่ยประเด็นเนาะเปรองซวยขันอยู่ส่วนน่ะไม่จ๋าเปรองซวยขันอยู่ส่วนเนเนเลยเฉิงเบ้พี่รออมเนี่ยนวดตัดอ่ะถ้าลงมาเซมไปเรนไม่หมดหมดงวยจีเนี่ยประเด็นอเซมจีเนี่ยだเมเนเนเลยทิ้งออราดูเนเนเลยจั่นจาราดูอะไรไม่รู้ดิผิดตัด โยมมาเรโดกลีเนี่ยพระอุดาบรีเนี่ยที่เนี่ยพระไปบ้านนี่มาบ้านเนาะไปบ้านนี่เสร็จมาอยู่แล้วตอนงวยเจเนี่ยประเด็นเนาะอันนี้ไงทิ้งออกจากจาบิดออกมาอสินดีรอดได้เชิงกันแล้วผิดไปเลยจะมาอีกเนี่ยประเด็นเนาะตัวเด็กกวาดโลกันไหมกวาดโลกันว่าอินมามะกวามะจะมาอีกส่วนเนี่ยใครดีไม่ใช่เปล่าจะมามาเนี่ยอ๋อมีเนี่ยบอกว่าที่อยู่ชาติแดนที่ไหนเนี่ยประเด็นกิจการที่ไหนเนี่ยประเด็นกิจการที่ตามมาพิจารณาเนี่ยประเด็นกิจการมาจะรอมาพิจารณาเ
ตัวนี้ก็จะไม่รู้ตัวเอเจนต์ตายจริงเลยเนาะจ้ะเนาะกูนี่บังบูเป็นมือเดียวยาดัดอาเซนเจจริงเลยเจ็ดดัดนี่เกี่ยมอ่ะอ๋อตัวนี้กูนี่บังบูเป็นมือจ้ะเจนอยู่ในมาบูบีรอเซนเจ็ดดัดเลยแล้วมึงตัวนี้ไม่ดูเห็นสันนิษฐานมีเนี่ยตัวนี้เนาะเจนอยู่ในประเทศกันตระกาวเนี่ยตัวนี้ก็มาสันนิษฐานมีเนี่ยด้วยจะไปเรื่องกันงี้เลยยาวเนี่ยเอาวายาวเนี่ยเซียงเนี่ยก็มาเอาวายาวเนี่ยเซียงก็มาที่ตัวนี้กันนั้นไม่ตัวน
ကျွန်တော်တို့နေနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကြက်လူပူတော်ပြီးတော့စုတောင်းပါနော်ကျွန်တော်တို့ဆိုရင်တော့ပါရှိလေမင်းမျိုးပန်းရှိပါလေပေါ့ဖီပါလေလွယ်ပါလေပဲလော်တို့ပါလို့ရပါလေပဲပြုတ်တို့ပါလို့ရပါအဲတခုမဟုတ်တခုပါနော်မြတ်စွာဘုရားကြက်လူပူတော်ပြီးတော့စုတောင်းလိုက်ပါဆနေသားသမီးတွေကျုံတွေ့ရမယ်မကောင်းတဲ့ကံတရာအညာကိုက်တွေပြပြီးတော့တောင်းကျိုးလိုရဆန္ဒရရှိသွားပြီမှာဖြ
ကျွန်တော်တို့ကတော့ဒီလိုရင်ဆန်တော့ကျွန်တော်တို့ကတော့ပြည်သူညပါစေရာသီဥတုကပူပါတယ်စာရသာသာနေရာတိုင်းသာသွားရတာလားဒီယူဆိုင်တင်ပါတယ်နော်ဟောကန်ကတရနေ့ပြန်ဖွင့်ပါမယ်လာတဲ့လာတိုင်းအကေဒရန်ကုန်တာကေဒရတရားကျောင်းပြပေးရင်ဟောကန်မလာပိုင်းတရနေ့ပြန်ဖွင့်ပါမယ်မလာပိုင်းတရနေ့မနေ့6နာရီခွဲမှာအောင်တနာဒိတ်တိအဖွဲ့သားများဤအဒိတ်တန်23ခုနှစ်ရဲ့တင်းနေဆောင်2023အဒိတ်တန်စတင်မှာဖြစ
ตัวนี้ก็ไปมาสิเดพอแกเอาลานในเนี่ยดูดิอ่ะ ใจจันทร์ได้เนี่ยเจตมาสิอะเดก็นมัยก็มงคลกองนี่จงใจจับบาสิลูกสุดอมิตรโพธะปิไล่ออกมาเลยอารมณ์ตองตองญาณนี้ขึ้นไปสิคุณไหนบ้านะ
มีใจพาเดินนะบ้านหัวละก้าวหูเจ้าเนี่ยอีเจ้าเนี่ยเชี่ยเจ้าเนี่ยแล้วเจ้าเนี่ยยักษ์เจ้าเนี่ยยัวเจ้าเนี่ยมิวเจ้าเนี่ยโจเจ้าเนี่ยดาวเจ้าเนี่ยยักษ์เจ้าเนี่ยบุตรอาการเนี่ยสั่งเยอะเนี่ยนั่นเลยว่าอาณาคุ้งสั่งเยอะเชี่ยดาวเจ้าเนี่ยมีที่ไปเนี่ยว่าเลือดเนี่ยเชี่ยมีอะไรก้าวเมื่อเดือนยี่มาเมื่อเดือนยี่สิบเชี่ยมีอะไรก้าวอาป้าหัวอาป้าหัวก็ยังเชี่ยเราสลับเชี่ยอาป้าเชี่ย
เจ้าหน้าที่ก็ช่วยเหลือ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 เจ้าหน้าที
Saya dorang ibu baru ya, saya nak bawa dengan apa?